အလုံးမဲ့မင်္ဂလာနဲ့နဲ့ခင်လေးပါဒီနေ့ကတော့တန်လျင်ဈေးတွေကနေပြီးတော့ချက်ချီမဲပေါ့နော်ပမာချက်စစ်စစ်လေးရလာတယ်အခုဟောင်ကောင်စတိုင်းစုပ်လေးချက်ပါမယ်ကြည့်ကိုအောင်လို့ဆင်အောင်ဆေးထုတ်ပါမယ်အချိန်ချင်းရေနဲ့ဆေးပါမယ ချို့နောက်ကျင်ချက်ဖို့အတွက်ဖယ်ထားလိုက်ပါမယ်စုတဲမှာထဲမှာတော့ပြောင်းမှုဝယ်မုန်းလောက်ဖြူနေရဲ့အာလူရဲ့ပါကိုကြိုက်တဲ့အသီးနှံရှင်လည်းထည့်လို့ရပါတယ်ဟောင်ကောင်စတိုင်းစုလေးကိုစချက်ပါတော့မယ်ကံမျိုးတွေကရာသီအလိုက်စုလေးကိုပြောင်းပြီးတော့တောက်ကြရပေါ့နော်အေးတဲ့ရာသီမှာဆိုရင် herbal soup တွေလည်းတောက်ကြရတယ်ပြီးလို့ရှင်ကိုတွင်းထဲမှာနွေးအောင်ဆိုပြီးတော့နည်းနည်းအေးလာပြီဆိုရင်တို့ကမွေသားပေါ့နော်မွေသားနဲ့လုပ်ထားတဲ့ soup လေးလည်းတောက်ကြရတယ်ကိုကျောင်းတဲတုန်းကဆိုရင်ကျောင်းကဆံကအမြဲတမ်း soup ပလင်းလေးယူလာတယ်ကိုစိတ်ထဲမှာဩသူ့ရဲ့ရေပေးရေကဘာလို့နောက်နေလဲမသိပေါ့နော်နောက်တော့မှအမြဲတမ်းသူတို့က daily နိဗာဟကိုတောက်တာစုဆိုလို့ရှင်လေခုကတော့ရေမပူတပူလေးမှကြက်သားကိုရင်ထည့်ပါမယ်သူစီမှာရှိတဲ့အစီအချွဲအကြည့်တွေအနံ့နေအကုန်ပျောက်သွားပြီဆိုလို့ရှင်ပြန်ဆဲထုတ်ပါမယ်ဒီဒီလေးနဲ့တန်သွားအကြည့်ပြန်ဆေးပါမယ်အသားတွေချက်မယ်အသားတွေပြုတ်တော့မယ်ဆိုရင်ကိုအမြဲသုံးနေကြအိုးလေးပေါ့နော်သုံးလာတဲ့နှစ်ကတော့နည်းနည်းလေးကြာနေပြီအရန်သုံးလို့ကောင်းတယ်သူကတန်နဲ့လှုပ်ထားပြီးတော့အပေါ်မှာကြွေတုပ်ကိုအုပ်ထားတဲ့အတွက်ကြောင့်မလို့ထူလဲထူတယ်လေးလဲလေးတယ်အသားတွေကိုနူးမြန်စေတယ်ပြုတ်ရှင်အထဲမှာအပူကိုဟိုးလှုပ်ထားတာအကြိုက်ဟိုးလှုပ်ထားနိုင်တဲ့အတွက်ကြောင့်မလို့တနိုင်ချက်ရမယ်ဟာဆိုလို့ရှင်နိုင်ဝတ်နဲ့ကြက်တယ်ပေါ့နော်သူ့အပူကနေပြီးတော့သူ့ကိုပြန်ချက်နေတာပေါ့နော်ချိန်ကုန်လဲတက်တာစီတဲ့အပြင် gas ဘိုးတက်တာမယ် electricity နဲ့သုံးနေဆိုရင်လည်းမီးဘိုးတက်တာမယ်ပေါ့နော်ဒီစုပ်လေးထဲမှာပါတဲ့အဓိက ingredients ကတော့ဒိတ်ပေါ့နော်ဒိတ်ဆိုတာစွန်ပလွန်သီးချောက်ပေါ့သူကကြက်တချမ်းဆိုရင်ဒါဆိုရင်ကြက်ကိုတချမ်းပဲသုံးထားကြက်တချမ်းဆိုလို့ရှိရင်ဒိတ်ကနှစ်စီလောက်ဆိုရင်ရပြီပေါ့နော်သူကဒီစုပ်တိုးလုံးရဲ့အရသာကိုထိန်းသွားတာပေါ့နော်ပုံမှန်ဆိုရင်အသားရရနေချိုးထွက်ဖို့အတွက်ကိုတနေ့15လောက်ပြုတ်ပါတယ်အခုဆိုရင်45မိနစ်လောက်ဆိုရင်အသားရရနေပြီတော့အချိုထွက်နေပြီပေါ့နော ဆိုရင်အသားတော့လုံးဝလူအီနေပြီပေါ့နော်အသားတွေကအချိုဓာတ်တွေကုန်ထွက်ကုန်ပြီအယိုးတွေကအချိုဓာတ်ထွက်ဖို့အတွက်ကစီဓာတ်တွေထွက်ဖို့အတွက်နော်စုလေးဖြူအောင်လေးပြောင်းသွားဖို့အတွက်ရေတစ်ခွက်ထပ်ထည့်ပြီးတော့15မိနစ်မိနစ်20လောက်ထပ်တင်လိုက်ပါမယ်
ယူတာတစားစီလည်းဖြစ်သွားပြီးရေလည်းဖြူလာပြီဆိုလို့ရှိရင်တော့မီးပိတ်ပြီးတော့ဖုံးသွားတာလို့ရောက်ပါပြီ။တန်ရှင်းလေးလှုပ်လိုက်ပါအောင်မယ်။မိတ်ကပ်ပြင်ပြီးတော့မစည်းရကြတဲ့ brush တွေစီးလိုက်ပါဦးမယ ဒီနေ့အရင်နေစပင်လျှော်လာတာစတင်မလေးရသေးလို့စတင်လေးကမှန်ကန်လေးပါအောင်မယ်အဲ့တော့တင်နမ်းမစခင်ဆာဖီရိုက်တဲ့အချိန်လေးပေါ့ကိုတို့ကတော့ကိုကလေးတွေသာအတော်ဆုံးပဲညနေစာအတွက်ပြင်ပါတော့မယ်
ဒီနေ့ကတော့ကလေးကခေါက်ဆွဲပြုတ်စားမှာဆိုကိုရီနှစ်ယောက်ပဲဒါရက်ပေါ့နော်ဆူပလီရဲ့ပဲတိတုတ်ကလေးလှုပ်စားကြမယ်